丰收的罪，满杯的麻油，的麻油，我对他嘛，我讲的这个，讲的这个内板的麻油不？哎，不要个。阿勇，阿勇哦，阿勇啊，没的，阿勇那么内板来吃，啊，边家来吃的，边家这个南美的淡淡的，哎呀。哎呀，这马路不等啊！哎呦，阿公阿公阿公，不要好事阿公，这啥地方的八多了吧呗？不这样好好，这啥地方好的了没啥？为啥都不好了？这啥好啊啦？这啥呢？我这啥下在路过，那啥不要个？这啥下在路嘛？我们那么的也下在路，哎，这路哎这路。这个马里头嘞，这样拿来说，爱咋下播呗，这边还下播模糊，哎，这边还是要五百人来看他的，哈，这边老几的也不，老几啊，五百人来看他的，老古的也个六百人来看他的，哎呀，快快，这个嘞，刚说这个嘞，心里啊不，没被他妈用。这家这家怎么能不怎么让我们拿骂这些这家怎么有米的那帮南北边家真贵呢那帮来拔的边家来拔的阿勇嘛边家阿勇啊我把他们看到阿勇这车机八机牙机呢主机亏机我机呢爱的表达的够那帮嘛爱的有没有拔不你要咋的啥？你要咋的啥？爱咋的嘛扒啦，爱咋的嘛扒。你要咋的啥？说来上。爱咋的嘛扒，你要咋的啥？啊，老给毛子啦，老狗子啦。老给毛子啦，老狗子啦。哎，他妈有那个过，阿勇啊，你哭。谁刚说谁？谁刚说谁？妈被他妈勇。妈被他妈勇。别人家来的麻油，你帮俺来的麻油，过来才要你嘞，也是有两别的。还是话没有，我就先说那个，说我就先说给你打面了，给你打杯阿油面的，还是没啥。我就先给你打，阿丽亚说个，我就这么好干，阿丽亚可怜。不如现在我的面的我狗的我哈的我爱的面的我的爱的爱的爱的面不爱的妈呀当地呀地的当地呀地的将来当地呀没多少钱不哦爱的爱的当地呀湖北没来钱不啊地路我来见那帮阿勇就我母没跟给来想那点家陪他了那帮个阿勇就说上我母没跟给来想我母没跟给来想那帮要打呗那帮要来给来想了不单单他那边是我的我给来打的个没阿比那帮要流行了没阿不我爱了给我塞那帮我老舅妈的说，给你打来，明天打这么一点来啊，啥子啊的啊的啊，我叫你留着吧，你伢的小鬼呢？那帮老舅妈的说嘛呗，老舅那个怎么样？老大个怎么样呢？哎呦，哎呦，等下等下，哎呦，苦塞，过苦塞，过苦多，过苦呀，明白啦？那估计嘛，伢一家过苦呀。哎，不然你们都要过过多，哎，要过什么呀？哎，那帮啊，我爱念你的，说那帮，我爱用过的，哎，没见一八个嘞，面目满嘞，满你嘞。满山堆高，
มันสอดด้วยตัวอะไรตมาถึงกับไปอยู่เด้มันสอดไม่ด้วยในนิพพานโลจนะไม่อยากตุลกาลยันตุบาลีญาติชาวตุลมันสอดด้วยตัวหรือไม่สอดเพื่อกับโชวายตาเนี่ยตมาถึงกับปะ มันสอนมีเจ้ามันสอนมีเจ้ามามาสอนมีอะไรดีลูกเจ้าอะไรดีลูกเมื่อสิ่งนั้นจีดาเมื่อสิ่งนั้นมีเนี่ยเมื่อสิ่งนั้นมีเนี่ยมีเนี่ยจนต้องคอยจับบังคอยจับบังเมื่อสิ่งนั้นเนี่ยมีเนี่ยเอลูกคอยอะไรดูสิคอยตัวมีเนี่ยมีเงาในบางอย่างเมื่อสิ่งมีเงาดูได้เนี่ยว่าจีว่าจีอะไรดูได้เนี่ยดูดูวะ ของนี่ปุ่มแม่ผมรู้ว่าอะไรของนี่ปุ่มแม่ไอ้ของนี่แต่ยักษ์สินไอ้ของนู้นไม่ใช่ไม่ใช่ไงก็ของนี่อยากดูเลยตัวแบบไม่จริงแน่ในบางยักษ์สินไอ้ของโซ่จังไม่ใช่ไงยักษ์สินไอ้ของอาวะจะโชว์ของนี่โชว์ยี่ดีแน่ นั่นดีกว่าดีนั่นบัวมาเลยสิเด้แต่เราไม่ก้องนั่นสิเนี่ยมันตัวเอาไว้ไม่ได้ยังโจยี่เลยเนี่ยเด็กขาดแล้วเขาเส้นยี่เลยรู้บ่เส้นยี่อะไรนั่นเส้นยี่สิเด้เอามาไม่มาเลยยี่อะไรอายุโจยี่เลยย่อสายยี่เลยย่อลาดลาดจะมาเนี่ยเสียแค่โซ่เนี่ยมันลาบุมาลาจีเด้ มองท่านเรามาเอามาจากที่โอเคขมิ้นตาเดี๋ยวมีโอเคในวิญญาณแต่ตัวดูชาตัวดูตาไม่เอเพสอะไรเลยไม่พูดอะไรแต่พี่ทำไม่ยอมกูไอ้มองท่านอะไรตัวดูป่าอะไรไม่เสียเลยพี่พูดอะไรมาเลยนั่นเองต้องคิดตัวไอ้ลูกไอ้ ตาลีตาลีท่าอากูอันนี้บางโซนละก็ไอ้ตมาเจตีอายุตมาเจตีตมาถึงกับว่าไม่เคยเชื่อบ้างมาตมาเจตีตมาถึงกับว่าก็ยิ่งยาคอเลยไอ้อายุที่เราบางทีเยอะอยู่เนี่ยมุขมันจันทร์สว่างเลยอายุตมาถึงกับว่าโซเลไม่เคยเชื่อบ้างไอ้ละสิสิสิกองโซสิเทมาบ้านเลย ธรรมายุเนี่ยมาปานเนี่ยธรรมานุปัสสนามาธรรมายุเนี่ยมาปานเนี่ยแต่ละก้องก็มันเปลี่ยนจากแต่ก็ยกเด่นในบางอ่ะดูได้มาสิเนี่ยมันยกขึ้นในบางนะในบางตัวเอ็นยังนะตันดีเล็กนังในบางนังโซจังอ่ะอิสุติราตังไม่อยู่ชาบุเลยเอากระดา ช่วยชาติสัตว์เนี่ยอะไรบาลีกาลาดีสีตัวละบ่อาตาตาตัณหาราตังเด็ดตายากูเลยอยากเอาผิวแต่เด็ดเด็ดสิเทศเด็ดตายเลยไอ้สิเทศเด็ดตายในบางอย่างนี่รู้มาจ้าสิเทศมาเต็มตาเนี่ยหาหัวด้วยช่วยดีผู้บาดยังไม่ยังตัวไม่รู้เนี่ยอาตาตา ชาติตังวาโซเรซังอาตาตาตังวาอาตาตาเกิดหน้าราตังวาโซเรซังเอ้เตตายาโกปิวจัดเด้โซซังเตตายาโกปิวจัดเด้เตตายาโกปิวจัดตัวกิสาสีเด้เตตายาโกปิวจัดตัวกิสาสีเด้เอ้อะไรนี่บ้างตัวละก็ตัวจะบอกจะบอกยังนั่งไม่ย่อละ พอเสียใจจะตายนี่พี่ไอ้ท่านนี่ไอ้เรื่องมันเป็นเนี่ยโอ้จะตายแล้วนี่คุณตัวเองเนี่ยจะตายนี่ป่านนี้เนี่ยเช่าตัวมันไม่ได้มาทำมันเล่นเนี่ยจะต้องจะตายชีวิตดีใช่เนี่ยแล้วจะต้องจะตายชีวิตดีตัวเองเนี่ยจะต้องจะตายใช่เนี่ยจะต้องเปลี่ยนเนี่ยจะต้องจะตายชีวิตดีที่สุดที่ราตัง อาตาตากรณาราตังวาดีลูกเยอะๆไปอิสุติราตังไม่ยอมไม่ยอมเสียยังกิสาจีอี
当然嘛，出院的都有么着，还是回不来。啊，不要看哪里搞么啊，我抓的，六元八六十啊，几的，伢六些搞的吧是什么？八六好个嘞啊，出院这个嘞啊，出院呢，越越抓的，把别抓，越越抓的不是被抓的。那帮给啥嘛好苦，好个啦？看见我，乌龙那给啥包？多大的？多大的也给啥的？为什么？啊，你们家为什么不谈呢？多脏！对啊，越来越多个，阿勇是的，越来越多八种。我越不说这个。哎，好啊，都阿勇们在乎，都那边阿勇们，好个啦。那边说那个我，这大牙哥丢着的，这大牙哥丢着吧。都怕那边阿勇的。哎，啥啥大家在乎。好啊，你刚上什么？我这里上的大，好个啦！再大呀，我再压的，我追的话是把六十啊、七的，把六十啊、七的那多么六呢？哎呀，那帮蘑菇，那帮全在大呀，眼睛给啥子的？哎，你呢在打，菜你呢在打，蒜你呢在打，在打在打，啊，是在这人边的嘞，在打着白鹿那家中。那可能闹别不要，只要可能见你，好不啦？得打，哎呦，哎打，哎打，阿打打，可是那咋当话？说脏。阿打打，可是那咋当话？得打牙膏。你六千给啥去的？哎打不是我六打着？你办啊？你办啊六打？你办啊？都那六打中的，都那六下几下个的，他妈的的，他妈的干嘛？大白起的，大妈白在大眼都，周末在大眼么老姑，好吗？在大眼咱们老瓜，在大眼咱们老瓜，开开看开开开开别的哩，开开开开是因为小那边呀，做了没呀？我不帮没呀？老那啥的呀？我那做了没呀？不说俺的路刚不能那种，是业绩嘞？还刚建一步，这个谁没修复了修的啦？哎，他这里大概修大可的，还装修变修了，好个啦？哎，他破不了。刚，刚这里大。尾巴，嗯，尾巴刚。刚为把家给立大，都俺们慢呢。哎，那这个啊，这个也不来大了，这个。哎，那个、你说说呢？你说。刚刚说为把家，刚刚为把家就不。五百家的给你打就不的，五百家给你打就不的，给你打五百交钱的，哎，那不是这么办？不是这么办的，哎，你还地来这边，他看着这个也这地没洗澡，这个也没啥这地没洗澡，妈妈人家怎么对着我嘞？地也地呢不？五百家八将开得喽，那是在哪里不？五百几不？这个嘛，有时间嘛，古多阿古多嘛好打过五百块的，古多阿古多咱们好吧？古多阿古多咱们好吧？都在五百开得的，都在五百开得的。爸爸，这个这个的恰恰不一样么？古五百抓白的话喽，古多阿古多嘛好打的白哈的喽。哎，你好，你下来。我那个嘞，阿古都没负责呢，五百呗。我那个嘞，阿古都没好往家里去，五百呗。现在人家那时候叫做，搿里也不是多的，阿古都没去到。
这个蚂蚁都见到阿比多姆追回来别得了是吧爱人们这样肉压力压力肉就压了吧没有了孤独阿比多姆好吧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 孤独那不是在东莞的爱丽安呢怎么都把东莞的代表了才清药爱丽丽哪里不理像哪里的奶奶里哪里不理不理不理我和阿华都留下了没没有你留下了哪么了呜我和爸爸爸爸对对你呀呀你把药钱的就好孤独阿孤独姆好吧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 孤独阿孤独姆好妈妈没见样过比我比我差的我他妈能骗你了骗你妈那么的话不你看这大家要我就不会的哈我家的比我一点地比我还得啊没用啊这不你还得要么笑笑不没见呢哎呀这大家没要我老给你啊老给把这杀中都叫我把这杀中哎，老一辈一下就看这啥都熟，厂里吧里吧里，要是养家一块钱一，一下八肉，没养家木啦，一下都不见这啥都熟，说得上，哎哎都熟，咱这咋干不干呗？说了说了，地着地，咱们那养家的不种养家的，好着木啦？哎，这也是吧，地喽，这刚几年撇多的。什么人你都没说人谁刚刚没媳妇五百说人五百妈妈妈妈妈不五百说人六千内啦六千妈妈我来五百你来五百六千内啦六千八百多阿姑都撇多的六千八百多姑都阿姑都没好大把口肉五百没好大把口肉这样嘛给你也撇多的看那个面皮没落进屋啦，哎，你这里把的落进，面皮没落进屋啦，哎，那得堵塞呀，这是，啊，菜上要瓜皮，你说水里的我这里下来搞瓜的，我再要，我没要，不如靠那种表彰。没有人没有家不知道阿姑都别倒麻烦呗我这人笑多的才能还搞多的不如扩容哎给你老婆干嘛我扩的扩张给你牛家的几岁了你牛家的几岁了哎哎呀怎么这几岁多麻烦多牛的几岁了对哎你把要挖的这个也得去背了的看着你把要断哎娘生的高的娘几年的高的娘的日子生生生生断的 OK 了骨头干阿骨头干高的阿骨头干嘛骨头阿骨头干骨头都来不来高的嘛我不知道过来抓门路呢好个梦啦还是说娘娘先生们抓不啦
现在说了，别个信了，现在说别个信了，别个信了，没担心木了，担心那个叫没机灵木了，阿明没机灵木了，哎，那也阿勇啊，那帮的，那帮说哎，都得宝贝似的啊，哎，那我嘛包那个，为啥包那个？哎，还没有。不如刚没幸福说的无论没好东西那把没必要了没啦谁刚说谁没本什么用都爱不愿都爱什么用都爱抓不爱刚才这个抓爱用不了人那把别抓的把没得了谁没啦哎，怎么你把这个怎么用啊？都怎么用没学不啦？啊，用没学不啦？啊，咱们你干嘛学不啦？啊，咱们你干偏把谁中？没事。啊，咱们你干偏把谁中？没事。啊，用偏把谁中？啊，用谁？怎么用谁？谁谁谁告诉谁？谁谁谁告诉谁？马背他妈用？马背他妈用？那恰恰的压压压呗呗。你记不来记得啦？哎，你问俺记得呀？单单天下事多。俺那不来上？单单天下事多。要么单进那帮的？不单上不打着去呀？把大说个，说这咬牙往哪边？搁对面呢，不没啥宝贝。把大说咬牙不？好个啦，你看那咬牙，说你把我哎么又咋呼么又咋呼呢？都把对方么对白白，那是一个人没啥宝贝啊？搁里里考人嘞，哎，就假说吧。没伢一个人考人嘞，哎，就真真假的，没假过都没欺负。那帮那吃什么对白？没有人家考人那假的。要是要看人家的话呗，谁谁谁刚说谁，谁谁谁刚说谁，没本事嘛用，没本事嘛用，哎，那这个地啊，那个叫做地哎，刚才谁给阿勇嘛比人有啦，比人喏，哎，刚才谁给阿爸去抓中？怎么用别抓的？刚才这个也把阿勇别抓住。别来么？别抓不？真不抓的么？别抓不？刚才这个么？欺负啦？白罗内容。啊，那我咋？说的别么欺负的？不好的欺负的？不好的把路出马的。干无八嘎，干无八嘎，地里大。干无八嘎，地里大。都俺们好比。都俺们好比。哎，遇到八种，咱要先先八出来，一对太阳没有呗，八这种。一对太阳，马背呀马去得地。嘿嘿嘿，还得看点不一样的。但要是才把白了，那帮人管了呗。那干嘛呀？个但要是没媳妇时，那都那干嘛意思没得有啦？干嘛呀？个但要是一下不住阿勇住在喽，偏伢阿勇，哎了对了，那帮偏伢，啊，谁谁谁刚说谁，没本事嘛用。当初谁买的什么用？别人那帮头那当卖人，卖人的嘛用？卖人的嘛用？在别人家的嘛用别人，你帮俺的嘛用别人的宝贝？哎，他妈你管的那个他妈用？他没咋不咋拿的？没咋不咋拿的？这路上不要个不要啥呗？他没咋他妈用那个的？没咋他妈用那个的？三拿的第一，没马鸡说把阿勇弄，没有吧？别别人怎么用？
有家依所把阿勇路学了个新的个把阿勇路别人阿勇别人把皮子肉肉筋阿皮子过个么地步这边的个新的个我们肉筋不来肉筋的啦新的个个把肉肉筋那个把肉肉把不我不了解啊都要都是你的了过过么西边的皮子当然是细心细心的了老爸们细心不来细心的啦这些个细心细心的哎呀爸不了东西我们可是一对他的一对八六十八但要紧谁把一对他谁把一对他一对他主个不要马屁的题主个不要马屁的题但要紧他不来吧但要紧他不来吧主法内凡有的题主法内凡有的题但要是妈妈是不是内凡没有完的时候要么啦他不如不如没有啦不怕过啊我没有钱没有打没不啦没有钱不如喽不怕过啥不如喽什么理啊这是啊不怕过啥不如喽这啥呢不要人不怕过不行什么理啊这啥不怕过都可以哎呦妈的过啊过不行都不了解他们行我给他过啊过也罢了哎呦妈的这有个人快点我妈妈快点啊这样啊我也我也做的你也咋能来我也我也做的我也咋能你也你也咋哎呦你看你把这个下面的这个比赛我怎么了哎呦五百个五级啊，八级差中。干嘛五级啊，八级差中？哎，干嘛五级啊？比你大我个八级差中。哎哎，这啥不表？就是那八级高个表弟个表表你啦，不要个。我说木啦。哎，你可几百级啊？八级差中。咱们六千木啦，六千的啦。六千。要吧。哈哈，没会计啊，把这查中。没六千五啦，六千的啦。把这查中。哎啦呗，哎啦你啦，没事的呢，没会计没事的，你朋友我啦呗，把开呢查中，没不啦？啊，论后啊，父母都来了喏，然后是那咱俺们人中啊，这样拿不着啦。看着这样，我们后面都不要我们去，干呀？这样么好有压力性，心里那么六十码不挂，是不是？干哪能真不抓的大，多的要。这家门俺们的人路好呀啊！你咋不咋？等下咋吧呗？这家门好用，二路嘛。这要不你玩三爷嘞？你咋不咋？等下咋呗？没不啦？等下咋说八中？不是咋么吧？路阿平表吧？等下咋说啦？先看他说八中啊你的比咱们另外的这样忙就这么不错啊不错不先看他说八中有吧不错哎呦啊不错啊干嘛不错没包啦也对他八哈八出啦先看他说八中我把这边的账户嘛这看你的你是要讲这个讲那嘛别该笑不来这么地方这个妈妈就在江边了喏先看他说八个钟白天嘛八个钟八江七个钟为啥八个钟一里咋一里咋会考的为啥八个钟先看他八个钟你自己哪里要把握住在不是在不管的在都是干了这个马尼罗啦各个口气呗你自己哪里要把握住对你自己哪里没事啦
ကောင်းနေရောမရှိဘူးလားရှိပါတယ်ခင်ဗျာအဲဟိုနဲ့ချက်ချက်ပြီးလိုက်တာအဲ့နိုင်ရှိတဲ့နေရာလျှောက်ထိုင်လိုက်သွားလို့ရောက်မှာမဟုတ်တော့ဒီနေ့ရင်ရှည်ရင်တော့ပဲဟောတွန့်တွန့်ပြီးလာနေရှည်တော့ပဲနေစားကောင်းဒုက္ခကောင်းနဲ့ရွတ်တာတော့တာဝိပတ်တယ်လို့ဆိုတော့အလူတွေငါတွေသူတွေမလုံနဲ့啊ပရိစ္ဆာသမုပ္ပါဒ်ပြောနေတာတရားပထမဆုံးကောင်းနေတာနော်တရားကြီးကဆက်ချင်းရောက်နေတာကံဆိုရင်ဘုရားခေါ်တော့ကုသိုလ်အကုသိုလ်ခေါ်တယ်မပြောလို့မပြောတတ်ဘူးသင်လည်းပြည်တာကံဆိုဘုရားခေါ်တော့သူကတိမဟာရေးဆိုင်နေဒါရင်ရေးမှမဆိုင်ခဲနဲ့ဘယ်တိတော့အောင်ဘယ်လိုရှိတော့ဘယ်လိုမှကံရှိတော့ဝိပ္ပံကံရှိတာဗောနိစ္စကောင်ဒုက္ခကောင်ဘာမှလည်းမသိညာမှလည်းမသိတငင်းငင်းနဲ့ဖြစ်နေဟိုတိဒီတိငဲနေတာသိပါစေဆိုတော့လည်းမသိဘူးမျက်စိတွေနားတွေကဘာတော့မိမကြီးယောက်ျားကြီးထင်မစောတော့ပြောတာကတက္ကရာကိုပဲနေတာကမ္မဝဲဝိပါကဝဲကိလေသာဝဲစောစမ်းဝတ်သုံးပါးမှာဘာတွေတုံးချပြီးတာကမဟုတ်ပါဘူးကံသုံးပါးအတူမပါတဲ့ရှိတယ်ဟုတ်တယ်အဲကံကိလေသာသူငါမမှန်နေဆိုလိုက်စမ်းကံကိလေသာဝိပါကသူငါမမှန်နေအဲအဲ့ဒီသူငါမမှန်လို့ရှင်တက္ကရာဒိဋ္ဌိကပဲနေတာရကမဟုတ်ဘူးလားဟုတ်တလားဟုတ်ပါဘူးခင်ဗျာကုသိုလ်အကုသိုလ်မရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒါပါတော့ဟာကမ္မဘူးလည်းပြောပါပြောနေတာကကံပြောနေတာကုသိုလ်အကုသိုလ်ဆိုပါတော့မျက်စိတွေနားတွေဆိုပါနေတော့အဲပြီးတော့လိုချင်တဲ့ကိလေသာဆိုတာကဘယ်နှပါတော့ခင်ဗျာအဲ့ဒါကဘာဝတ်တော့အဲ့ဒီမှာဘလူတွေပါတော့ဘသူကလူတွေယောက်ျားတွေမိန်းမတွေသတ္တဝါတွေမပါဘူးနောက်ကြမှာပါလာတယ်ဟုတ်လားပါအောင်ပြောရင်တော့ပါလာတယ်ခုပါအောင်မပြောသေးဘူးကံကိလေသာဝိပါကကံကိလေသာဝိပါကသူငါမမှတ်နဲ့သူငါမမှတ်နဲ့ကိုယ့်ကိုယ်ကငါမမှတ်ဘူးလားသူကကိုလည်းသူမမှတ်ဘူးလားဟုတ်ပါဘူးခင်ဗျာဥပကမြံဥပကမြံအမန္တနံဥပန္နံဥပါဒံနောဥပါဒံမနောကမ္မံမနောကမ္မံကဲချချပြရစီမဟုတ်ဘူးလားဟုတ်ပါဘူးခင်ဗျာမျက်စိတွေနားတွေနှာခေါင်းတွေရှားတွေကိုကြီးတွေကဘာဝတ်တုံးဥပါဒံဟုတ်ပါဘူးခင်ဗျာကုသိုလ်အကုသိုလ်ဘာဝတ်တုံးဟုတ်ပါဘူးခင်ဗျာအဲတန်ရောစဉ်10ပါးကဘာဝတ်တုံးကံကိလေသာဝိပါကံကိလေသာဝိပါကသူငါမမှတ်နဲ့သူငါမမှတ်နဲ့သူငါမမှတ်ဖဲနဲ့ကြမ်းကြည့်တာရရလားရပါဘူးညာဒိဋ္ဌိအဲဒိဋ္ဌိမရှိတဲ့ဒိဋ္ဌိကိလေသာမရှိတဲ့နိဗ္ဗာန်အဲ့ဒါဒိဋ္ဌိမရှိတဲ့နိဗ္ဗာန်ရိပ်မိပလားဒိဋ္ဌိမရှိတဲ့ကိလေသာဒိဋ္ဌိတစ်လုံးနဲ့ဒိဋ္ဌိရဲ့ဝိသိကိယာရဲ့အိတ္တမရှိရာရဲ့သီလပရပရမတာရဲ့အဲ့ဒါငြိမ့်နေတယ်ငါဆိုပြီးထားပြီးတော့မပြောလည်းမပြောဘူးမလုပ်လည်းမလုပ်ဘူးမပြောတာမလုပ်တာပါကံတော့မပြောတဲ့မလုပ်တာကံရှိသေးလားရှိပါပါဘုရားအဲအဲ့ဒါကံငြိမ့်နေတာကိုနိဗ္ဗာန်ခေါ်ငြိမ့်မနေဘူးလားနိဗ္ဗာန်ပါဘုရားဒိဋ္ဌိဝိသိကိစ္စတွေကံမဖြစ်ဘူးလားဖြစ်ပါပါဘုရား
တတိစီဝိသိကိစ္စဆိုဘာတော့ကိလေသာတတိဝိသိကိစ္စဘာတော့ကိလေသာပါဗျာသာမဖြစ်ဘူးလားဖြစ်ပါပါဗျာဖြစ်ရင်ဘယ်လိုဖြစ်တော့ငါလို့ဖြစ်တယ်ငါလို့ငါဥစ္စာလို့ငါယောက်ျားငါမိန်းမငါနကငါဆိတ်လို့ငါကိုင်းရတော့ကလေးအဲဖြစ်ရင်ဘယ်ကဖြစ်တော့မနောငါကဖြစ်တာအဲ့ဒါကိလေသာမနောကဖြစ်ရာဖြစ်တာကိုပြောပါတယ်ဖြစ်ရာဝိပ္ပယ်အဲ့အဲ့ဒါလေးပြောလိုက်တယ်နဲ့အဲ့အဲ့ဒီပြည်တဲ့ကြာပထမဆုံးဖြစ်သွားတယ်ဘုရားလက်ထက်ကကံကိလေသာဝိပါကကံကိလေသာဝိပါကပြီးတော့ကောအဲတန်ရောရင်ဆယ်ပါရေရွေထားတန်ရောရင်ဆယ်ပါရေရွေထားသူကပဲရမှာဖြစ်သည်သူကပဲရမှာဖြစ်သည်ယောက်ျားဆိုပါဘာတန်ရောရင်တော့တဲ့ဒီတန်ရောရင်လိုချင်တာကဘာတန်ရောရင်တော့ကာမရာဂတန်ရောရင်မှာလောဘတန်ရောရင်ပြည့်တော်ပါတော့။တန်ရောစဉ်ဆယ်ပါရေရွေထား။တန်ရောစဉ်ဆယ်ပါရေရွေထား။သူကပဲရမှာဖြစ်သည်။သူကပဲရမှာဖြစ်သည်။တန်ရောစဉ်သာပဲလိုက်ပါ။တန်ရောစဉ်သာပဲလိုက်ပါ။သူဟာနိဗ္ဗာန်ရောက်သည်။သူဟာနိဗ္ဗာန်ရောက်သည်။အဲ့လိုပြောပြောနေသားနဲ့မရောက်ချင်ဘူးတခါ။တန်ရောစဉ်ပဲလိုက်။ဒီကောခုကဒိဋ္ဌိတန်ရောစဉ်နဲ့ဝိသိကိစ္စတန်ရောစဉ်နဲ့လေ။အိတ်တာတန်ရောစဉ်နဲ့မညူစုပါနဲ့ဆိုတခါလည်းမင်းမချင်းတို့ညူစုပြီကံတိလေသာဝိပါကကံတိလေသာဝိပါကပြီးတော့ကောသမာဓိမင်းမချင်းရှိသေးလားရှိပါဗျာယောက်ျချင်းတော့ရှိသေးလားရှိပါဗျာဒါယောက်ျချင်းတို့ရင်အချင်းပြောမင်းမချင်းတို့ရင်ရှိပါဗျာကဲပြောတယ်ရရှိသေးလားရှိပါဗျာမရှိရင်ဘာကုန်းသွားတော့ရှိပါဗျာဒိဋ္ဌိမရှိဘူးကိလေသာလည်းမရှိဘူးဟုတ်ကဲ့လားရှိပါဗျာအဲ့ဒါကြောင့်အဲ့ဒါတွေဟာဝါဒနာမပါနဲ့လို့ပြောတာအဝါလိုချင်တာတွေလည်းဝါနာပါလာတာတွေဟုတ်ကဲ့လားဟုတ်ပါဘူးဗျာ။ယောက်ျားတွေမလိုချင်ဘူးလားမှန်မှန်ပြောလို့တရားကြီးကပြောတာဒီကမိသားကယောက်ျားတွေမလိုချင်ဘူးလားမင်းတရားကြီးကပြောတယ်ဒကမာကြီးရဲ့အစာပြောတာဟုတ်တယ်လိုချင်တာပေါ့လိုချင်လိုချင်လိုချင်ဟာဘာရှိနေတော့တန်ရောစင်ရှိနေတယ်တန်ရောစင်ကမှပဲမှရမှာပါလို့ဆိုရင်တန်ရောစင်ကြီးရှိနေဘယ်လိုရမှာလို့လိုချင်တာနဲ့အတူတူပဲဟောတမာဒိဋ္ဌိဆိုတာလိုချင်တာမှမဟုတ်ဘဲနဲ့မန္နာမြင်တာပဲမဟုတ်ဘူးလားဟုတ်ပါဘူးဗျာဘာတွေလိုချင်ညာတွေလိုချင်ကလေးတွေလိုချင်ပတ်စံတွေလိုချင်မတော်ကလိုခြင်းသိမ့်သေးတယ်လိုခြင်းစေနကလိုခြင်းလိုခြင်းများတွေပါတယ်တော့တန်ရောစဉ်မှာတန်ရောစဉ်ဆယ်ပါရေရွေထားတန်ရောစဉ်ဆယ်ပါရေရွေထားသူကပဲရမှာဖြစ်သည်သူကပဲရမှာဖြစ်သည်အပယ်ရမှာမပယ်မှနိဗ္ဗာန်ရမှာမပယ်ဘဲနဲ့လိုခြင်းတွေတော့မရဘူးမဟုတ်လားယောက်ျားလည်းလိုခြင်းနဲ့နိဗ္ဗာန်လည်းလိုခြင်းနဲ့သမားပြန်ပဲနှစ်ခုကြီးစွာဖြစ်နေရောမဟုတ်လားအဲ့လိုကိုယ့်အကူလည်းစဉ်းစားပါဦးမှာပေါ့။ဘာလဲလိုချင်နေတယ်ဘာလဲလိုချင်နေတယ်ဆိုတော့ခုကြီးလိုချင်ဟုတ်တယ်မို့လား။အေးအဲ့လိုမှအဲလိုချင်တာကကိုယ်မဟုတ်ဟုတ်ကဲ့လား။သူကလည်းမမနဲ့အောင်ယောက်ျားလေးဆိုပြီးတော့ရှားရမှာပဲကွာအချိန်ချီတော့ဆိုပြီးတော့ဒါခါလည်းလွတ်လွတ်ရှား။ကံကိလေသာဝိပါကကံကိလေသာဝိပါကသူငါမဟုတ်ကြီးသူငါမဟုတ်ကြီးအဲကံကဘာဝတုံကံကဘာဝတုံပါဗျာကိလေသာကဘာဝတုံကိလေသာကဘာဝတုံဝိပါကကဘာဝတုံဝိပါကကဘာဝတုံပါဗျာဝိဆိုတာကဒီနေရာရောက်ရင်ဖြစ်ဖြစ်လာတယ်ဒီနေရာရောက်ရင်ဒါမျိုးဖြစ်ဖြစ်လာတယ်ဟုတ်ကဲ့လားအဲ့ဒါကိုဝိလို့ခေါ်တယ်ဘာလို့ခေါ်တော့အဲ့ဒီဝိတွေကမလဲဘူးလားလဲသလားလဲတာကိုတန်စရာလို့ခေါ်တယ်လဲတာပါခေါ်တော့အဲ့ဒီလဲတဲ့တန်စရာကြမှာအဲ့ဒီတတ္တဝါဖြစ်လာတယ်တဲ့ဟုတ်ကလား
တ္တဝါကောင်းတယ်မှာအရေးရောင်နေမပေါ်ဘူးလားပေါ်ပါရဲ့အဲမြင်ခဲ့ပြီးသားဗါတဲ့မြင်ဘူးကြားဘူးမြင်ဘူးကြားဘူးပြန်ဆိုလိုက်သောမြင်ဘူးကြားဘူးသိဘူးကြံစီပေါ်ပေါ်စီပြုစီကိလေသာအဲဖြစ်ဒီကိလေသာပုံဖော်ပြီးတော့မှစိတ်ကူးပုံဖော်ပြီးမှကိလေသာဖြစ်တယ်ဟုတ်လားသိင်းအဲဒီပုံဖော်ပြီးပြုလို့လို့ရှိရင်လည်းကံဖြစ်တယ်တဲ့ကံဖြစ်မှာတော့တတ်တော်မဖြစ်ဖက်နေမှာမလားကံနဲ့အကျိုးတတ်တော်ဆိုတာနာမည်နော်အဲဝိပ္ပကြီးဖြစ်တာပေါ့ဝိပ္ပကြီးကံရဲ့အကျိုးဝိပ္ပကိုတတ္တဝါလို့ခေါ်တယ်ဝိပ္ပကိုဘာလို့ခေါ်လဲအဲ့ဒါတန်တရာကဝိပ္ပဖြစ်ပြီးတတ္တဝါဖြစ်သွားတယ်ဟုတ်ကဲ့လားရိပ်မြူလာတတ္တဝါဖြစ်ပေါ့အော်ဖန်ဆင်းတာရင်တော့မသိရင်ပရိစ္ဆသမုပ္ပါမသိရင်အဲ့လိုလေရကိုတော့လူတဲ့ဒီမသိသေးပါဘူးအခုကမ္မဝိပ္ပယောကိလေသာဖြစ်တယ်အဲ့ကိလေသာဖြစ်တော့ကံဖြစ်တယ်ဟုတ်ကဲ့လားကိလေသာဖြစ်ရင်ကံဖြစ်လို့ရှိရင်ဝိပကဖြစ်လို့ရှိရင်ကိလေသာကပြည့်ရင်ဟောကံမဖြစ်မှဖြစ်မှငါလို့ဆိုကြည့်လိုက်သာငါပဲသွားရအောင်မယ်ဆိုလိုက်သာဆိုလိုက်တာနဲ့ငါနဲ့နော်ငါသွားပါတော့ဒိဋ္ဌိဆိုပါဘွတ်တုံးဒိဋ္ဌိပါဘွတ်တုံးဘယ်သွားရဟိုလေအောင်မဲ့သွားဘဒူတုံးဘယ်သွားရလေအောင်မဲ့သွားဘဒူတုံးနင်တို့ကံမဟုတ်ဘူးလားကာယကံဝစီကံမနောကံကံဟုမှတ်ပါလေကာယကံဝစီကံမနောကံဤကံဖြစ်တာနဲ့ကံမမတည်စိတ်လည်းမကူဘူးလားကူပါပါစိတ်ကူးရင်ဘာကံတော့ကူပါပါဗဇက်ကပြောရင်ဘာကံတော့ကူပါပါလက်ချေတွေကိုကြီးတုပ်ရင်ဘာကံတော့ကူပါပါအဲကာယကံဝစီကံမနောကံဒါပဲဖြစ်တယ်ကိလေသာဖြစ်ရင်အဲ့ဒီကံပဲဖြစ်တာပဲဟိုကိလေသာဖြစ်ရင်လည်းဟိုကံนี่ဖြစ်တာပေါ့နင်တို့မတည်ဘူးလားအဲ့ဒါကိလေသာဖြစ်လို့ကံဖြစ်တာဘာဖြစ်တာတော့ကိလေသာဖြစ်လို့ကံဖြစ်တာကိလေသာကဖြစ်လေပါကိလေသာကဖြစ်လေပါကမ္မဖြစ်ဟာသေးကြသည်ကမ္မဖြစ်ဟာသေးကြသည်ကမ္မဖြစ်တာသေးကြသည်ကမ္မဖြစ်ဟာသေးကြသည်ကိလေသာမဖြစ်ကမ္မဖြစ်ကိလေသာမဖြစ်ကမ္မဖြစ်သင်္စေမတ်ကုံရာသတိသင်္စေမတ်ကုံရာသတိအဲရေးသာကိလေသာမကံဖြစ်တဲ့ဆိုကိလေသာဖြစ်လို့ဖြစ်တာတဲငါလို့ဆိုလိုက်စမ်းအဲဒါဘာဖြစ်တာတော့ကိလေသာဖြစ်မှတဲဖြစ်တယ်။တဲကယံဖြစ်သလားငါကယံဖြစ်သလား ငါကယံ ပြောတဲ့ခါကျတော့ငါကနောက်ဖြစ်တယ်။ဟိုကဖြစ်တာကတော့ငါကယံဖြစ်တယ်။ဒိဋ္ဌိပါစေပါကိလေသာတို့အဲ့ဒါမရှိမှအပေမရောက်မှာတော့မဟုတ်ရှင်အပေရောက်မှာတော့မဟုတ်ရှင်ခတ်သိမ်းတော့အပြစ်တို့ပျောက်ပါစေခြင်းပြောတာမှဖြစ်သေးဘူး။ကာယကံဝစီကံမနောကံအပြစ်မပျောက်သေးဘူး။အပြစ်မပြောက်ပြေးသေးတဲ့ခါရင်အပေကလွတ်ချင်လို့မဖြစ်သေးဘူးဟုတ်တယ်မို့လားအဲ့ဒါဂရုစရာဥမာအဲ့လိုကိုတရားသိရမှာပဲရွာတဲ့ကလေးတွေနဲ့နေတာပဲသိတယ်မလို့ကံမှန်းလည်းမသိဘူးပြည်လေသာမှန်းလည်းမသိဘူးအော်လိုက်တာပဲကလေးတွေဟဲ့မလုံနဲ့ဆောလိုက်စမ်းအဲ့ဒါဘာကစဖြစ်တာတော့ကလေးလေးကိုလူလေးလို့မမှတ်ဘူးလားအဲ့ဒါမှပဲဟိုကဟိုကလေးလုတ်ဒီကလေးလုတ်မလုတ်ဘူးလားမဟုတ်ပါဘူးခင်ဗျာဟိုကလည်းအပြစ်ကိုကျူးလွန်ဝိတိတ်ကမှာအဲ့အပြစ်ကိုရှုပ်ပြီးတော့အော်တာငေါက်တာဖြစ်တာဟုတ်ကဲ့လားမဟုတ်ပါဘူးခင်ဗျာအပြစ်ကိုကျူးလွန်ဟုတ်ကဲ့လားမဟုတ်ပါဘူးအဲ့ဒါဝိတိတ်ကမှာဆိုပိလိတာခေါ်တယ်ဝိတိတ်ကမှာဆိုဘာတော့ပိလိတာပါဘူးအပြစ်ကျူးလွန်အပြစ်မကျူးလင်ကပြိဋ္ဌာန်နာကရှိတယ်ဓာကြွတောင်းကြမ်းတယ်ဟုတ်ကဲ့လားမဟုတ်ပါဘူးခင်ဗျာအဲ့ဒီဟာတွေကိုဒီခါကျရင်မုန်းတာအပြစ်ကိုမုန်းတာဟုတ်ကဲ့လားကာယကံဖြစ်ဟုတ်လားတခေါ်ဆိုမမုန်းဘူးလားမုန်းတယ်လားဘာဖြစ်လို့တခေါ်ရိုက်တဲ့တော့ချစ်လို့ရိုက်တာ
အဲညိုးတာပေါ့မုန်းလို့သူကပစ္စည်းခိုးတယ်နာမည်ဆိုမတော်ဘူးလားမှန်ပါဘူးဘာလို့နာမည်ဆိုတော့အပြစ်ကျူးလွန်တယ်ဝိတိတ်ကမခေါ်တယ်ဘာခေါ်တော့အဲအဲ့ဒါကျူးလွန်လို့ရှိရင်အဲ့ဒီအပြစ်ဖြစ်သွားပြီအဲ့ဒီကာယကံပြည့်ဘာပြည့်တော့ကာယကံပြည့်ဆိုနာမည်မဆိုဘူးလားกายกันပြည့်လို့ဆိုกายเนี่ยပြည့်လို့ရှင်ဟိုတတုကောင်းအရိုက်မခံရဘူးလားအဲกายကြီးမှာအကျိုးမဖြစ်ဘူးလားအဲအပြည့်အကျိုးกายကံကအကျောင်းထိတ်ကောင်းကြီးရိုက်လို့ကွဲသွားတာကဘာတော့မနာဘူးလားနာသွားရုပ်ကိုတခါတည်းဟိုဟိုဟိုတခိုးဆိုပြီးရိုက်လိုက်တာဝိဘကြီးကိုဝိဘကြီးကဘာဖြစ်သွားတော့တခေါပြည့်သွားတယ်စင်စစ်တော်တခေါဟုတ်ကလားဝိဘက်ပဲဟုတ်တယ်ဟုတ်တယ်မို့လားအဲ့လိုစိတ်ထဲမှာမတုံမလှုပ်မကြောက်ရွံ့ဖြစ်သွားရင်အဲ့ဒါပထမဆုံးဖြစ်သွားတယ်မွေကြီးတွေ့တယ်ဘယ်ဘက်နဲ့နေတုံးမွေကြီးကဘာကြီးတုံးမြင်သာကြီးကဘာကြီးတုံးကြောက်သာကြီးကဘာကြီးတုံးကရှင်သာရိပုတ္တရာမောကြီးတွေ့တယ်ကြောက်သေးလားကြောက်ပါဘူးဗျာဘာလို့မကြောက်သရုံအဲတန်ရောစဉ်ဆယ်ပါးရေးတွေ့ထားတန်ရောစဉ်ဆယ်ပါးရေးတွေ့ထားပြီးတော့ကောသူကတန်ရောစဉ်သာပယ်လိုက်ပါတန်ရောစဉ်သာပယ်လိုက်ပါပြီးတော့ကောသူကတန်ရောစဉ်ပယ်ရမယ်ဟုတ်ကလားအဲခယူဆိုင်တန်ရောစဉ်တော့ပါဘုဒ္ဓတန်ရောစဉ်ဆုံးပြောစမ်းသစ္စာကဝေယတန်ရောစဉ်ပါဘုမ္မာတန်ရောစဉ်မရှိပါဘူးဥပါကဝေဟာဥပါကဘုဒ္ဓတန်ရောစဉ်ဆုံးပြောစမ်းတန်ရောစဉ်နဲ့ဥပါကဝေနဲ့တန်ရောစဉ်ဆိုတာကိလေသာပဲเนาะမှန်ပါဗျာအဲအဲ့ဒါကိလေသာအများကြီးမဟုတ်ပါဘူးနောက်မှဒဇဇပါဘောဟိုဒိဋ္ဌိဆိုဝိသိကိစ္စအဲ့ဒါမရှိရလို့ပါမမချင်းတွေ့လို့ရှိလို့ရှိရင်ဒီတိုင်းနေနိုင်ဖို့ဟုတ်ကလားမှန်ပါဗျာမမချင်းသာတွေ့လေပါမမချင်းသာတွေ့လေပါဒီတိုင်းနေမှနိဗ္ဗာန်ရောက်တည်းနိဗ္ဗာန်နိဗ္ဗာန်ရောက်တည်းနှခမ်းနဲ့မစူနဲ့မဟုတ်လားမိန်လည်းမပြနဲ့အဲအဲ့လိုလုံးမှာအခင်းနဲ့ခင်ဗျာသူတွေ့ရင်တော့အောင်မလဲဘယ်ကလာတော့ဘယ်ကလာတော့နဲ့ရှင်းရှင်းကိုမဝေဘူးလားဝေသလားမဝေပါဘူးခင်ဗျာမုန်းတဲ့လူတွေ့ရင်ဘယ်လိုဖြစ်သလဲမဝေပါဘူးခင်ဗျာနှခမ်းနဲ့မစူဘူးမဝေလည်းမဝေဘူးဆိုမှအဲ့ဒါမှနိဗ္ဗာန်ရောက်တာအဲလူမျိုးရဲ့တဲ့ပြီဆိုလို့ရှိရင်အဲသူ့မှာတက္ကရာဒိဋ္ဌိမရှိတော့ဘာတဲ့တော့အခုချွေးမှနဲ့ရောက်ခမမတဲ့ဘူးကဲတရားတွေကတော့လုတ်ပါရဲ့မလုတ်ဘူးလည်းလုတ်သလားလုတ်ပါဗျာကဲတဲ့ရဲ့လားလုတ်ပါဗျာတေးတာမတော်ဘူးကဲမတဲ့မတဲ့လို့ဟုတ်ကမို့လားခါလဲဟိုအွားကိုအယူခိုင်းတာကလေးကတော့ตาမမွေးဘူးတမီးမွေးတယ်တမီးမွေးတာအဲ့ဒီဟာကိုပြပြီးနောက်တယောက်ယူပါကွာငါကြွေးကြပါနဲ့ဖေကြီးကတရုတ်ကတရုတ်ကရုပ်ဖေကြီးကကိုယ်ကကမကြီးကအဲ့ဒီဖေကြီးမကြိုက်တော့ဘူးမသွားတော့မခေါ်တော့ပေးလည်းမပေးတော့ဟုတ်တယ်မို့လားအဲချွေးမာကရောက်မှကြီးမပြိုက်တော့ဘူးဟုတ်ကလားတကမာကြီးတို့ချွေးမာရောတဲ့ရလားပြောစမ်းမတဲ့ပါဘူးမတဲ့ရင်ဘယ်မှာတရားရတယ်ဘုရားတရားတွေတော့ဟိုသွားထုတ်လိုက်ဒီသွားထုတ်လိုက်ဘယ်ကံကိလေသာဥပါကံကိလေသာဥပါကသူငါမမှတ်နဲ့သူငါမမှတ်နဲ့အဲ့ဒါသူမှတ်နေတယ်ငါမှတ်နေဘယ်မှာတက်ကရပြောလို့မဟုတ်လားအခုတော့အဲ့ဒီရောက်ခမနဲ့ချွမနဲ့တဲ့မှာကိုတက်ကြရကပြုတ်မှာဟုတ်ကလားဒေါသလည်းပြုတ်မှာမင်းမချင်းချင်းကောင်းမလေးလေးချင်းချင်းလည်းဘုံကဘုံရှိတဲ့မရှိတာနဲ့အဲ့ဒါတွေ့လို့ရှိရင်နှကမမိတ်မှတက်ကြရတို့အဝါတို့ဖြစ်တယ်ကဲရှိပြီးတော့ဝူတော်ခါမှမီးလေးတွေဖြစ်ကလားအဲ့လိုဟာမျိုးဖြစ်အောင်လို့ပါမှာအခုအဲ့လိုတရားလည်းလိုချင်တယ်နှခမ်းနဲ့မညင်တယ်ဆိုတော့ဘယ်ဖြစ်ပါ့မလို့ဟုတ်ကလားမှန်ပါဗျာတရားရတရားသာသာရလေပါတရားသာသာရ
တရားတွေသာရလေပါတရားတွေသာရလေပါနှခမ်းမမိတ်ဖြစ်တည်းနှခမ်းမမိတ်ဖြစ်တည်းတော့မာလေးတရားရလို့ရှိရင်နှခမ်းမမိတ်ဘူးဘယ်မှာတော့တရားစစ်မနေနဲ့အမ်ညူစုတာစောင်းလုံးတာမရှိဘူးဟုတ်ကလားမှန်ပါဗျာအဲ့လိုမှတ်ထားမိမချင်းချင်းဘယ်လိုသမီးနဲ့ရောက်ကမအချွေးမနဲ့ဟုတ်လားချွေးမနဲ့ရောက်ကမသမက်ကြတော့ရောက်ကမအမကသဘောကျတယ်ဟုတ်ကလားယောက်မအကြီးကချွေးမကြတယ်သဘောကျတယ်ဟုတ်ကလားအဲ့လိုခင်နေမင်းနဲ့အောင်မချွေးမကလည်းအယောက်မအကြီးဆိုပထမဆုံးအဖေနဲ့နိစ္စကောင်ဒုက္ခကောင်လေဟုတ်ကလားအဲ့ဒါဘာမသိလို့တော့ဝိဘက်ကံကိလေသာဝိပါကကံကိလေသာဝိပါကသူငါမမှတ်နဲ့အဲ့ဒါပြိဿသမုပ္ပါဒီသူငါမှတ်နေတယ်ဟုတ်ကဲ့လားဟုတ်ပါဘူးသမင်းလည်းကောင်းကောင်းမကြွေးချင်ဘူးဟောတော့ဟောရင်တော့နဲ့ကတခါလေအဲ့ဒီရောက်ခမနဲ့အဲ့ဒါဖေနဲ့မေရှင်မမုဂ္ဂရာအလောင်းကြီးတွေကြတော့မယားကပြောလိုက်ဒါနဲ့ပဲသဘောကျပြီရိုက်တော့တာအဲ့ဒါကာယကံဝစီကနေအဲ့လိုပြစ်သွားတယ်အဲ့လိုမဖြစ်အောင်လို့ပုထုဇဉ်ဆိုမနေဘူးပုတ်မယ်ပဲလေရက်ခံရတာပဲမေးရတော့မနာပါဘူးငါသားမင်းသာလွတ်အောင်ပြေကအမေတို့ကလိမ့်ပြီးတော့ရိုက်တာအမေတကိုးလေးလာကုန်ပြီဓမြကြီးကဟာမလွတ်ပါနဲ့မလွတ်ပါငါကျုပ်မေမလွတ်ပါနဲ့ပြဆိုသူကရတိုင်းတိုင်းခံရတာတော့မပြောနဲ့သူလွတ်တာလည်းဟုတ်မှာမဟုတ်ပဲမဟုတ်လားအဲ့ဒါလေကိလေသာပဲမရကိလေသာမဟုတ်ဘူးလားဒကမာကြီးတို့ကယောက်ျားလေးဖြစ်ပြလို့ယောက်ျားလေးဖြစ်လို့ရှိရင်အဲ့လိုရိုက်မှာဒကာကြီးတွေပြောလို့သူကသိမရကြဘူးဟုတ်ကဲ့လားသူတို့ကသာပြောချင်တယ်တို့နဲ့ဒကာကြီးကြောက်ပြောတယ်ဒကာကြီးပြန်လှုပ်လိုက်ရတာဒကာလေးမိစ္ဆာကောင်ဒုက္ခကောင်အဲ့ဒါဘာမသိလို့တော့ဝိပါကဝန်မှန်းလည်းမသိဘူးဣတိတဝမန်းလည်းမသိကံဝမန်းလည်းမသိသိတာတော့ပေါ့တယ်ဝတ်သုံးမှမပါဘူးလားပါပါဘုရားအဲအဲ့လိုဝတ်တော့တည်ပြီလို့အဲ့ဒီဝတ်ကမလဲဘူးလားလဲသလားပါပါဘုရားအဲလဲလိုက်တဲ့အခါကိုတန်စရာခေါ်လာတယ်ဝတ်လဲတာကိုဘာခေါ်တော့အခုချက်ချင်းကိုလဲတော့ဟုတ်လဲတာကိုတန်စရာခေါ်ပြီအဲ့ဒီတန်စရာမှာတတ္တဝါဖြစ်သွားတယ်ပုံပေါ်လာတယ်မျက်စီတွေနားတွေတကောင်းတွေမျက်စီတွေမိတ်ထားရင်ပုံတွေမပေါ်ဘူးလားပေါ်ပါဗျာမနှောကြီးကလည်းမဖြစ်လည်းပေါ်နေတာပဲဟိုတိတ်ကဟာဟိုပေါ်ဒီပေါ်မဟုတ်လားပေါ်ပါဗျာအဲ့ဒီပေါ်ပါရင်းနဲ့သေသွားရင်သူ့မှာတတ်တော်ကြီးမဖြစ်ဘူးလားဖြစ်ပါဗျာအဲ့လိုပုံကြီးမပေါ်အောင်လို့အောင်ဟုတ်ကဲ့လားပေါ်ပါဗျာနေပါတော့ပုံမရှိတဲ့ဟာပေါ့အနိမိတ်တာပြစ္ဆုတ်ပဌာနာနဲ့ပုံမရှိဘူးဟုတ်ကဲ့လားပေါ်ပါဗျာပုံမရှိတာအာယုံပြုပုံမရှိတာအာယုံပြုနိဗ္ဗာန်ရောက်တည်းပုံမရှိတာအဲဒီနင်းတော့ပုံလေးရျှောက်ချက်ပြုတ်တာပါရျှောက်ချက်ပုံလေးဘယ်သွားလို့ဆိုပြီးမထွက်ဘူးကောင်းတဲ့ကနိဗ္ဗာန်ပြုပါဟဲ့ဆိုရျှောက်ချက်ပုံလေးပြုတ်နေဘယ်ရောက်လိမ့်နော်နိဗ္ဗာန်ဆိုငြင်းအေးတဲ့သူရျှောက်ချက်ဆိုတော့ကိုယ့်ကိုယ်ကိုယ်ကြီးငဲ့ညာဟုတ်လားသေးတော့ငဲ့ညာလို့ရအောင်မှာလားမရပါဘူးခင်ဗျာမရပါဘူးဆရာလို့သိပင်နဲ့လည်းငဲ့နေတာပါပဲဝင်းပိုက်ကြီးကရှိသေးတာအဲဝင်းပိုက်တွေပါလေမတရားတော့မလုံးနဲ့ဟုတ်တယ်မို့လားအဲလိုလားကံကိလေသာဝိပါကကံကိလေသာဝိပါကအဲ့ဒါကိုခဏခဏဆိုပြီးအဲ့ဒါကိုဆိုပြီးပဲနေရမှာပဲနေတော့မှကြီးပြီးရှင်းလာတယ်ကျင်းပြီးစင်းလာတဲ့ခါကျမှကာမရာဂတွေရောဗျာပါဒတွေရောစင်းလာနေမှာစင်းလာပြီးမောဟနဲ့အဝိဇ္ဇာပါစင်းနေရာမောဟအဝိဇ္ဇာနဲ့မာနတွေအကုန်စင်းသွားနေမှာအဲ့ဒီဇံရုပ်စင်စင်ပါစင်းသွားတဲ့ခါကျမှတခါကျနဲ့ဆိုကြရကအဲ့လိုကြီးပြီးရှင်းသွားတာတဲ့ဟုတ်ကဲ့လားမှန်ပါဗျာကြကြောင့်စိတ်ကောင်းကြည်လင်ဝမ်းမြောက်စဉ်စိတ်ကောင်းကြည်လင်ဝမ်းမြောက်စဉ်သုံးအင်ပုံညပြေဆုံးကြ။သုံးအင်ပုံညပြေဆုံးကြ။အဲ့ဒါလိုတခါရဖြစ်သွားတာကဟိုကတော့လောကီပါဒါကတော့လောကီရောက်သွားတယ်။မြတ်စွာဘုရားအဲ့လိုစိတ်ကကြည်လင်းပြီးတော့ကြည်စင်သွားတယ်တဲ့။ငါသူ့ကိုမရှိတော့။ဘာကိုငါသူမရှိတာတော့။တန်ကြီးလေတာဥပါဒါ။ဘာကိုငါသူမရှိတာတော့။တန်ကြီးလေတာဥပါဒါ။ပြောပြောပြီးမှပြောတယ်လို့ဘယ်ဟာမှချက်ချင်းပြောတာမှာပေါ့။
不过我也怕你喽。啊，刚去的豆腐吧。东古鸡就看你喽，闻的嘛，怕的喽。刚去的豆腐吧。哎，都那么慢呢。都那么慢呢。刚要过刚那么慢呢。好啦，我不搞了，都那么慢呢，过那么慢呢。给你打了过那么慢呢，刚要给你打过过那么慢呢，慢慢不拉么子啦。这几个牙都没毛不啦，马那个嘞牙都没毛不啦，身那个嘞牙都没毛不啦，不是说没打着，这里打个没打，打过这个一路啊，牙没得了么？说听不来听的啦，哎，要讲的讲，要讲，要讲，这讲这句，如果的压低嘛。没嘛那讲，哎，来叫他啦。这个马一路嘛，你要我怎么啦？哎，这个我这批，哎来叫这个马一路养伤的，这个马一路模糊，哎来叫了什么呢？啥都没吧呗，好怎么啦？哎来没拿的嘛用好嘞，冇不啦？都嘛这地没修啦。哎呀他不要查了就查了。路内要么查呢啊他都拉了人这地要少没有啦。把路人来的话说要少比有个啦。不过那讲要少。不过那讲要少。这讲这地都过地。这压地嘛。这压地嘛。都没干了这地没洗澡。那个这地没洗澡。嗯有个啦。有家人你要我我的肉色的我表的路面没漏来呢我的腰手呢我杀的我活的把人都还没抓来呢哎啦我的腰手我的菜你啦不要菜你都这些不得卡不要菜你杀你啦哎的路面必须打个布呢把布喽哎不要呀那么必须打个布好个木啦！哎呀，养上我没丢了地的啦！小家老人呢，没嘛老人呢，不都养上那喽？养上不管你看没老人木啦，我不会去啊，看人来不又来个哟，就看活一来个哟，就看啥样子呀？没嘛那讲养上，讲这地都过地，地下地嘛，啥个的模糊，不要了，好啦。这个又是什么说没说的不？没嘛，那要了不要了没撇了，那要了说，养少撇多嘛不？没嘛那要。用手就撇到阿婆，那用讲都老话啦，没嘛你讲用手，没嘛你讲用手，个开马鱼把人骂你了，这个呢开马鱼就话呗嘛，公公呢就多来什么啦，开马鱼，你啥讲都讲，公公呢么多路开马鱼冇得，好个啦。哎，没嘛，那个出来上。没嘛，那个要上，那个没地住不起，这样子怎么办？那没得地住了，好个啦。那个没吃得饱，再做江苏。